Hello, Minglaba. Myanmar mid-range Zequat ko atit win yauk la de ViVO V29 5G le unboxing lou bi lo atutu chi ma phit par de. ViVO V29 5G ba 2256GB ko 14 thain win chin ne wae yu nai ma phit par de. ViVO V29 le ye blue bo no thuru kho de blue yauk chano pi ma chi me. 0.7 လောက် အထူးရှိတဲ့ silicon cover လေး ပါမယ် user guide တွေ cut lock တွေ warranty စာအုပ် ပါမယ်ပေါ့ V29 မှာ အတိုးတက်ဆုံး လို့ ပြောလို့ရတဲ့ 80 watt charging ကောင်းလေး တစ်ခါတည်း ထည့်ပေးထားတယ် type C jewel လေး ပါပါတယ် ViVO V29 လေးရဲ့ back cover design အသားနာပါ တော်တော်ကြီးကို ကျွန်တော်တို့ ဟို မိုက်လာတယ် ပေါ့နော် တုံးထားတဲ့ material ရေက ဒီရှေ့ဒီ 2023 မှာ ထွက်ခဲ့တဲ့ VCE best color မှာ မတူတော့တာက The V29 ရဲ့ back cover ceramic ပုံစံပြောင်းပြောင်းလေး လုပ်ပေးထားတယ်. တုံးထားတာက နှစ်ခုလုံး fluorite AG glass ကိုပဲ တုံးထားတာပေါ့နော်. ဒီကောင်က ceramic ပုံကိုမှာ လက်ရမထင်အောင် လုပ်ပေးထားတယ်ပေါ့နော်. ကျွန်တော်တို့တော်တော်များများဖြစ်ရင် ဒီလိုပြောင်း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  ဖြစ်တယ်ဟေ့ဆိုရင် လက်အစည်းရာထင်နိုင်မှုများတယ်. ဒီကောင်ရဲ့ တချာကတော့ လုံးဝ လက်ရမထင်တဲ့အနေထား လုပ်ထားတယ် big quality ကတော့ mic တယ်. ဒါကတော့ ရခင်ထွက်ခဲ့တဲ့ ကျွန်တော်တို့ V27 လေးပေါ့နော်. ဒီကောင်ကကြာတော့ ကျွန်တော်တို့ဒီနေအောင်နဲ့ထိရဲ့အချိန်ဆိုရင် အယောင်ပြောင်းသွားတယ်ပေါ့. 29 မှာတော့ color changing technology မပါလာတော့ဘူး. V29 ရဲ့နောက်ဖက်ချမ်းမှာ တုံးထားတဲ့ တောင်တန်းပုံစံ တချာလေးကတော့ 3D magnetic particle လေးတွေနဲ့ အသေးစိတ် အနုစိတ် တနှစ်တိတိ design ယူထားတဲ့ color အယောင်ဖြစ်တယ်ဆိုပြီးတော့ ViVO ရဲ့ V29 launch မှာ ဖြောသွားတာကိုတွေ့ရပါတယ် camera setup အနေနဲ့ကတော့အရင်ပြောင်းလဲမှုမရှိဘူး ပုံမှန်တိုင်းပဲ 50 megapixel main camera ပါမယ် 8 megapixel f/8 lens ရေ 2 megapixel monochrome sensor လေးထည့်ပေးထားတယ် macro camera တော့ပါမလာတော့ဘူး ပိုကောင်းလာတာတော့ သူ aura light ကတိတိတာတာ V27 မှာထပ်ပို့ပြီးတော့ V29 မှာပို့ကြီးသွားတာကိုတွေ့ရတယ် နောက် V29 ရဲ့အသာချက်နောက်တစ်ခုကအကျူရ flash stone ပေါ့နော် ဒီတိုင်း UV flash ရိုက်ချင်နေဟေ့ဆိုရင်လည်း flash လေးတစ်ခုထပ်ပါလာတယ်ပေါ့ sense lock အနေနဲ့ကတော့ dual sense lock ဖြစ်ပြီးတော့ memory card ကတော့ထပ်မံထည့်သွင်း အသုံးပြုနိုင်မှာမဟုတ်ပါဘူး phone နှလုံးရဲ့အလေးချိန်မှာကြာတော့ V27 က 183 gram ဒီကောင်ကတော့ 186 gram လို့တော့ပြောတယ် ဒါပေမဲ့ 3 gram လောက်ကလုံးဝ အရင်မသိတာပါဘူး လေးရလို့မထင်အောင်ပေါ့နော် အထူးကလည်းဘယ်လိုပဲသူတို့ကျွန်တော်တို့ဒါ 7.4 ဆိုတော့ 0.1 လောက်ပဲကွာတာဖြစ်တဲ့အတွက်အရင်မသိတာဘူး ဒီကောင်ရဲ့အထူကဒါ 7.46mm ရှိတယ်ပေါ့နော် အဲ့တော့ပပလေးပဲရှိရဲ နောက် တုံးထားတဲ့ frame ပေါ့နော် ဒီ frame လေးကဆိုရင် 2.4mm နဲ့လုံးဝဒီမှန်နဲ့ရှေ့က glass နဲ့နောက်က glass နဲ့လုံးဝ ပပလေးထိနေရလို့ခံစားအောင် ဒီ frame လေးကတသက်ရရလေးတိစောက်ပေးထားတာတွေ့ရတယ် လုံးဝ premium big quality လို့ပြောလို့ရတယ် V27 လုံးဝလို့ပဲဒီ အပေါ်မှာ professional portrait ဆိုပြီးပါတယ် mic တစ်လုံးပါမယ် ကျွန်တော်တို့ဘေးမှာတော့ volume up down power button ပါမယ် output ချမ်းမှာ speaker တစ်လုံး type C port mic နောက် sense slot လေးပါမယ် ဒီဘက်ကတော့ကျွန်တော်တို့အတူတူပဲပြောင်းပေါ့ camera back အနေထားတော့ငယ်ငယ်လေးဒီ V29 မှာပြောင်းလဲပေးထားတာကိုကျွန်တော်တို့တွေ့ရတယ် အဲ့တော့ display ပေါ့နော် ဒီ display mic နဲ့ပတ်သက်ပြီးတော့ပြောရရင်တော့ ဒီကောင်ရဲ့ display က V-series ထဲမှာအကောင်းဆုံး display ဆိုပြီးသူ့ရဲ့ officially website မှာလည်းကြော်ညာထားတယ်ပေါ့နော် screen size အနေနဲ့က 6.78 inch ရှိတဲ့ AMOLED display ကိုပဲတုံးထားပြီးတော့ 1.5K resolution နဲ့ကျွန်တော်တို့ကြည့်ရမယ် 452 ppi ဆိုတာတော်တော်ညံ့ညံ့ညွန့်တော့ကြီးလို့ရတဲ့အပြင်ကျွန်တော်တို့ peak brightness အနေက 1300 nit အထိရတာဒီ display ရဲ့အားသာတဲ့ချက် refresh rate ကလည်းကျွန်တော်တို့ 120 hz support ပေးအောင်မှာပေါ့အဲ့တော့ မြင်တာနဲ့တိုးတက်လာတဲ့ပြောင်းလဲမှုအဓိကပြောလို့ရတာက V29 မှာဟေ့ဆိုရင် display ပိုကောင်းလာတယ် နောက် 80 watt fast charge ပါလာတာပုံမိုက်တယ် battery ကတော့ဒီ V27 မှာလဲ 4600 V29 မှာလဲ 4600 ပုံမှန် daily use အတွက်ကတော့ ကောင်းကောင်းသုံးလို့ရတဲ့အနေထားမှာရှိတယ် phone ရဲ့ security ဘိုင်း အတွက် under display fingerprint ပါဝင်လာတာလဲပိုပြီးပြည့်စုံစေတဲ့အချက်ဖြစ်ပါတယ် ဒါတော့ကျွန်တော်တို့ ViVO V29 လေးကိုမြင်တွေ့ရမယ်အနေထား peak bright ကက 1300 nit အထိရတယ်ပေါ့နော် အဲ့တော့တော်တော်လင်းနေထဲမှာပါပါတယ် နောက်ဒီကျွန်တော် low light အနေထားမှာကြည့်ဖို့အတွက်လဲ PWM dimming technology ပါညာအားလုံးကလဲဒီကောက်မှာပါပြီးသားပါ အဲ့တော့ကျွန်တော်တို့ဗာလေးပြချင်တော့ display and brightness မှာ eye protection ပါညာပါမယ် အဓိကကကျွန်တော် screen refresh rate ပေါ့နော် screen refresh rate က smart switch ဆိုရင်က auto ညှိပေးမယ် ဒါမှမဟုတ် 120 hz time လားမလား 60 hz time လားကျွန်တော်ဒါကတော့စိတ်ကြိုက်ပုံမှန်တိုင်းပြောင်းလို့ရတယ် selfie camera အနေနဲ့က 50 megapixel selfie camera ပဲပါဝင်လာပါတယ် ViVO V29 မှာတော့ Fender OS 13 နဲ့တုံးရမယ် processor ကတော့ snapdragon 778G ကိုတုံးထားတယ်
the Shiga version fit that V27 tap performance to a nenge nine mono. Pounds of V27 pare control nia ga poo performance poo calling me. Tabime double yet any amoros, snapdragon processing a poo gown up chillu, tabidale, pick on pinine, rangaro general. 20 gig memory extension 8 gig ရာဖြစ်တဲ့အတွက် RAM 20 gig နဲ့ကျွန်တော်တို့သုံးလို့ရမယ် Android version 13 ဖုန်းရဲ့ storage က 256 gig ပေါ့ကျွန်တော် camera feature တွေမှာတော့ပုံမှန်တိုင်း night mode ပါမယ် portrait ပါမယ် now photo ပါမယ် video ပါမယ် micro movie ပါမယ် now movie ပါမယ် V29 ရဲ့ထူးခြားလာတဲ့အချက်က super mode ပေါ့เนาะကျွန်တော်တို့တကယ်လို့လအကိုချိန်ရိုက်တဲ့ဟေးဆိုရင် AI နဲ့လပုံလေးကိုကောင်းကောင်းထွက်အောင် super mode မှုနဲ့လအကိုဓာတ်ပုံရိုက်လို့ရမယ် ပုံမှန်ပါနေကြဖြစ်တဲ့ဒါ high resolution နေ panorama မှု document slow mode timeless ဒါ astro မှုကတော့ကျွန်တော်ကျယ်ရိုက်လို့ရတာပါမယ်ပေါ့အဲ့ဒီနှစ်ခုကတော့ V27 ထက်တိုးတက်လာတဲ့အချက်ပါ super mode နဲ့ astro မှုနဲ့ now pro မှုပါမယ် sport မှုပါမယ် full true review live photo ဒါကတော့အားလုံးအတူတူပဲ video ကျွန်တော်တို့က 4K 30fps ထိ အမြင့်ဆုံးထားပြီးတော့ ရိုက်လို့ရတယ်ပေါ့နော် 4K ရိုက်မဟိဆိုတော့ 30fps ပဲရမယ် 4K video တွေရိုက်ကူးတဲ့နေရာမှာတော့ standard stabilization တော့ဖွင့်လို့ရတယ် AirDrop stabilization ကတော့ 4K မှာမရဘူး ဘယ်လောက်ထိလုတ်ဖြစ်လဲဆိုတော့ကျွန်တော်တို့ရိုက်မကြည့်ခဲ့တော့ အသေးစိတ်တော့မပြောနိုင်ဘူး selfie camera မှာလည်း ဒီကောင်က 4K ရတယ်ပေါ့အဲ့ဒါဒီကျွန်တော်တို့ V27 မှာလည်းရတဲ့ဒီ resolution ကအတူတူပဲပေါ့နော် 1080p 60fps ရမယ် 4K ဆိုရင် 30fps HD ရမယ်ပေါ့ နောက်ထပ်တိုးတက်လာတာကဒီ aura light ပေါ့နော် aura light လို့ခေါ်တဲ့ flash mili ကကျွန်တော်တို့ color warm tone ပါညာကိုဒီမဲ့ကျွန်တော်တို့ပြောင်းလို့ရတဲ့အရာအောင်စိတ်ကြိုက်ပေါ့နော်ကျွန်တော်တို့ဘယ်လိုထားခြင်းတော့ဒီကနေပြီးတော့ကျွန်တော်တို့ပြောင်းလို့ရတယ်ဒါကတိုးတက်လာတဲ့အချက်တွေကတစ်ခုနောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီမှာပြောသလိုနောက် true flash tone နောက်ထပ် flash ကနှစ်ခုပါတယ်ပေါ့နော်aura light ကိုအရာအောင်စိတ်ကြိုက်ပြောင်းလို့ရတာပုံမိုက်လာတဲ့အချက်ပါနောက်မှာတော့ကျွန်တော်တို့ V27 နဲ့ V29 နဲ့ရှင်ရိုက်ထားတဲ့ ပုံရိပ်အချို့ကိုကျွန်တော်ထည့်ပေးထားပါတယ်။V29 နဲ့V29 တို့ရဲ့ပုံရိပ်တွေကိုအတူတူအနေထားရိုက်ပြီးတော့ကျွန်တော်တို့ထည့်ပေးလိုက်တယ်။ဆာဖီကင်မရာကတော့နှစ်ခုလုံးကအဆင်ပြေတယ်ကောင်းတဲ့အထဲမှာရှိတယ်။ဆာဖီကင်မရာအတွက်တော့V29 ကိုအပ်ဒိတ်လုပ်ဖို့မလိုဘူးပေါ့နော်။အဓိကကV29ရဲ့ main ကင်မရာကပိုပြီးတော့V27မှာထက်ပိုပြီးတော့ကောင်းတယ်။ကာလာဆာချူရေးရှင်းတွေလည်းကောင်းတယ်။ကွန်ထရတ်တွေလည်း
9 မှုတွေ yaitတဲ့ အချိန် မှာ ဆိုရင်လေ V29 က V27 ထက် ပို့ပြီးတော့ 9 မှု ဆန်ဆန် noise နည်းနည်းနဲ့ ပုံရိပ်တွေကို ရတာဒီမဲ့ တွေ့ရပါလိမ့်မယ် V27 ကတော့ ကျွန်တော်တို့ စွဲတင်လိုက်တယ် noise တွေ အရန်ထားတယ် အဲ့တော့ ဒီမှာ ဆိုရင် မြင်ပါလိမ့်မယ် ပေါ့နော် အဲ့တော့ ကျွန်တော်တို့က main camera ကောင်းကောင်းလေး ပါတာ V29 မှာ ပို့ရတယ်လို့ ပြောလို့ရပါတယ် အဓိက image processing နဲ့ပဲသူပြန်ပြီးတော့ ကင်တွယ်သွားတယ်လို့ပြောလို့ရတယ်ပေါ့နော် snapdragon နဲ့ထွက်လာတယ် V29 မှာတော့ shake main camera ရော selfie camera ရော တော်တော်အဆင်ပြေပြီ ရိုက်လို့ရတာကိုတွေ့ရပါတယ်ဗျ ဒါတော့ကျွန်တော်တို့ ViVO V29 5G နဲ့ V27 5G ရဲ့ display အနေထားပါ နှစ်ခုလုံးရဲ့ AMOLED display ကတော့တော်တော်အဆင်ပြေရဲ့ဆိုတဲ့အထဲမှာပါပါတယ် ဒါကျွန်တော်တို့ right neck ကို 50 ရာခိုင်နှုန်းလောက်ထားလိုက်မယ်ပေါ့နော် နှစ်ခုလုံးကတော့ကျွန်တော်တို့ color ဟိုကြည့်လို့ကောင်းတဲ့အထဲမှာပါတယ် နောက်ထပ်လာတဲ့ V29 မှာတော့ resolution ပိုကောင်းလာတဲ့အညီ sharpness တွေ brightness တွေကတော့ပုံမှန်ကျွန်တော်တို့မြင်နေကြ V27 ထက်တော့ပိုပြီးတော့ display ကပိုပြီးတော့ကောင်းလာတယ် နောက် contrast တွေလည်းပိုပြီးတော့ဒီ V29 5G ရဲ့ display ကပိုပြီးတော့ရတယ်ပေါ့နော် အရောင် color အနေထားမှာတော့ ဒါကတော့ upgrade ဖြစ်လာတဲ့ version ဖြစ်တာနဲ့အညီပါပဲပေါ့ အဲ့တော့ပုံထွက်အရည်သွေးကိုကျွန်တော်တို့ကြည့်လိုက်ပါ အပေါ်က V29 5G ပါ ဒီအောက်ကတော့ V27 5G ပါ ဒါလေးကကျွန်တော်တို့ shortcut button လေးဖွင့်ထားလို့နော် access state tab လေးဖွင့်ထားလို့
นักกูลงว่าတော့ကောင်းပါတယ်တဲ့နှစ်ကူလုံးကတော့ဒီစပီကောင်းနေဒါပေမဲ့ဒီ တော့စပီကာရဲ့ဒီကြီးလင်းပြတ်သားမှုဖေးစံကတော့ဗီ29 7လုံးကလိုပဲအပမကျွန်တော်အရင်ကြီးတွေ့တက်လာတာမရှိဘူးပုံမှန်အနေထားကိုပဲရတယ်ပေါ့နော်ဒါကျွန်တော်နှစ်ခုလုံးကိုရှင်းထားထောင်ကြည့်ရဲ့အနေထားမှာပဲ29မှာ USB ကကျွန်တော်ဗီ29စနက်ဒရဂွန်778G နဲ့ကောင်းဒီကောင်ကတော့ကျွန်တော်ဗီ27ဒါမှမဟုတ်စီ9000နှစ်ရာအားလုံးတိရတဲ့အတိုင်းဒါမှမဟုတ်စီ9000နှစ်ရာကတော့စနက်ဒရဂွန် 7 မှာကကူလင်းဧရိယာပေါ့เนาะအများကြီး3000ခွဲကိုကျော်ပါတယ်ဆိုပြီးသူ့ဆိုင်မှာကြော်ညာထားတာတကယ်ကျွန်တော်ဒီနှစ်ခုဒီဘန့်ချ်မတ်တက်စမ်းတဲ့အချိန်မှာဟီးဘယ်လောက်တက်လာတော့နောက်ဘက်ထရီဘယ်လောက်ဒရိန်းသွားတော့ကျွန်တော်နောက်ဆုံးဂရက်မှာကြည့်လို့ရတယ်အကျန်းအဖြစ်ခံမှန်းလို့ရအောင်ပါအောက်ကတော့ကျွန်တော်တို့ V29 လေးပါ V27 လေးပါအောက်က V27 အပေါ်ကတော့V29 လေးပါအဲ့တော့ရက်ဇယ်လေးကတော့ခဏဆ
General Bowman, I mean, one of performance count, Diamond Sea Connor Town, or Sobro P. Bono, fashion how ViVO V27. And do benchmark, damn my yard reserve park, Connor Town, Connor Day Winjimbo. Taro, now tell me, Remy, no 13 Bruale, TSOC never come over. Okay, အဲ့တော့ကျွန်တော်နှစ်ခုလုံးရဲ့ရက်ဆက်ထွက်လာပြီပေါ့နော်ရက်ဆက်ထွက်လာပြီဆိုဘယ်လောက်ဘက်ထရီဒရင်းသားတော့ပါတော့ကျွန်တော်ကြည့်လို့ရမယ်အဒီဘက်ကကျွန်တော်တို့အတစ်ဝင်တဲ့ V29 ဒီဘီယူမှာလည်းအတူတူပဲပေါ့နော်အဲ့တော့ V29 9 လေးကနည်းနည်းလေးပိုတက်တယ်ပေါ့နော် V29 7 degree Celsius ရက်ထိပဲတွက်တာတွေ့ရတယ်ဘက်ထရီထိန်းနဲ့နှုန်းကတော့ကျွန်တော် 3% 3% ပဲဘက်ထရီရောတာအတူတူပဲအဲ့တော့အပူကတော့ဒီကောင်လေးမှာကျွန်တော်နည်းနည်းလေးပိုတက်တာကိုတွေ့ရပါတယ်အဲ့တော့
Now the cool lady, the ceramic tea, poor man, the new methane that sign, the ceramic tea, and the narrow poo poo that they mono. General, a do it on yabo. Getava, Taro General, Yammer Rosetti, you tell us, you know, a TV do tema, a tetra dine, performance ne poo lana, mo bono, Timazoe, we don't deny it as I know, and we don't need seven ga, popular performance lee, popular my dao, General, do get yam of your body. And it's only net V29 Lego and Bowsing the Bureau of Fast Inversion in Nepiopia. Do you have big quality Atana or Toto you, mighty? Now got General Glassback Kuma, the Pyong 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 Ceramic and Itama, Layamatin out, the South Bitara, Toto Assembly. Although, General, the Embossing Loni, Kaini, Yenego, the Pyong Pyong Pyong, Layatin Yarao, Matriau. Now, the camera Serenine to let do or like a Roshima Mingate, a Yoni, Sejai Pyongu Yarale, Toto Assembly. Do display? Pobro, Pisirima, account of your time, resolution panyale, Toto, Mide, Brightness Gale, Toto, Apartment Radima, Toto, Countess Retema, Telu Yare, a display the Kulu, Piolu Yare, Totalare, a Chadidema, Camera Vine, General Tem Hazel, Telu Yare, also, 2 year main camera, Didi Dada, P27 Mate, Pobro, a saturation count count contrast, Miami Apoindu, Yadlu, Titeriale, Kong Kong Yalu Yare, Safi camera Niniero. To do love with Pulu Yavano, Putani 7, Ne, Putani 90, Sabri Gamradi, a Yanido, 2 year of Yang Lemondau, Yarepon Taka, Shima Mingame Hazoin, a to do allow an itamabe, Shide, Jane, Lejani, a Tubanyale, Madamian is Rotan Rubama, Asinazia Malu, performance by Aro, the Putani 9, Putani 7, Ma, Putani 9, a Yanido to them now, Time S Nadragon, 778 G, Suro, Totomiaro, the Wojak on Jana, I may associate the Kupchit the low. I saw Miare moving game. Mobile jet badge, wine repanyao, ACC, Gangamu, smooth pit, solo yanine, Poman don't do social media, don't do, Emmy Bruce in Bangale, Digama, Dodo, Assembine, Alolo Nainao, General Twee K, Yapi Vilule, and Timare. Power line, battery, Lidon Chaya, MA Caro, Pudoni 7 Oalue, Duda Laraga, charging by 18 watt. Power lah ha, pu tu dah lari, acalu pialu yari. Apalu web sih bah, cenderung tiga rata kuah. Abu itu ni naie, tu dah song acal dia ro. Kamera, kau lari, charging ni pu biro, atau ni mian lari. Pekuala dia ro, design pialu li ane ni cenderung. Pu biro premium sene, ya dahu kain tu, tahu biwa me. Anjir tahu cakar ro, mono speaker power lah abe, tercah bi pialu dia sih elu pialu ini. Cenderung dini video lego, di mana song tapa me, alo. Bye bye, Mark. Yeah.